မင်္ဂလာပါ Story Boy ယူကောင်းနေပြန်လဲကြုံဆိုလိုက်ပါတယ်ဒီနေ့မှာတော့ဆီယမကြီးကြီးအေးရဲ့မြိုင်လေမညာ6ဆိုတဲ့ဝတ္ထုလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်သူဤကင်းဆောင်ရသည့်အလှမမနေ့ညကပဲပုံရိပ်သွားပြီသူအလှမ၃ညမြပဲဖြစ်တော့လဲရဲဘော်ဝင်းအောင်နှစ်ဖြားထားသဖြင့်အစားဆောင်ပေးရက6ညမြပဲအေးပြက်ခဲ့သည်ဒီလိုညမှုသူမျောလင့်ထားသည့်လူသေးပမာပစ်လဲအွေမရမျက်လုံးသည်အကျင့်ရကကြောင်လျက်ရှိသည်နေလေကတနာရီခန့်အိတ်လိုက်မိသည်မှာမှားပြီထင်သည်သူသည်အလွန်တရာမှနွမ်းနယ်လျက်ရှိ၏မျက်ရိုးများကိုက်ကဥကောင်းမှထုံကျင်၏လက်ဖျားများနှရွက်များနှင့်နှကောင်းတို့သည်စောင်းဦးလေတွင်အေးဆက်စေးထိုင်လျက်ရှိလေသည်သူ၏အာယုံကြောများသည်တနေရာရာမှချွတ်ရွေးနေသည်ဟုထင်မိ၏ထူဆန်းသောစိတ်ဝေဒနာကိုခံစားရသည်စိတ်ညစ်တာဝမ်းနည်းတာဘာရဲ့ဟုလဲခွဲခြား၍မရတေခြင်းတရားကိုနီးကပ်စွာမြင်၏ကိုကိုကိုတဆေပမာအယိတ်သာရှိတော်သည်ဟုထင်လေသည်ဝိညာဉ်ဆိုတာကိုယုံကြည်လျက်ရှိသည်စင်စစ်တော်မောင်မိုက်ရဲ့ညများရဲ့ဗံပြန်ချက်ပါပဲဟုသူတွေးသည်သူသည်တော်ကြီးမျက်မဲထက်မှရုပ်ဝါဒသမားပဲမဟုတ်လားသို့တော်လဲကုံလွန်ခဲ့သောအချိန်ကာလများကဆွဲခဲ့သောစိတ်ကူးရင်အယူသိမှုများသည်အိတ်မပြောသောညများတွင်ပြန့်လဲလာတတ်သည်လေးလံစွာသောအရက်ကိုမလွင့်ကြသေးပါတကားပထမဦးဆုံးသူကိုကိုွယ်သောကြပြဆရာမှာဤဖြစ်လေ၏ချိတ်စပီးရကိုမူသူသည်ခွင့်လွှတ်ခြင်းနှင့်အတူဆဲသည်နောက်ဆုံးတွင်မူသူသည်ဖျားမရှိဝါဒရှင်ရှဲလီအားသာစီကတ်ရှိတော်သည်ထိုအခါမှာသူသည်လူငယ်တို့၏ယူးမှုထက်တန်သောအရှိစိတ်လဲတက်ကြွခြင်းဖြစ်၍ရှဲလီနှင့်တင့်မြတ်စွာနေထိုင်သည်နောက်ဆုံး၌မူကြောင်သားသမဂ္ဂကစတင်မတရက်ကသူသည်ထောင်ကြခြင်းကြည်ထီခြင်းနဲနှင်ခြင်းတေတံပေးခြင်းများဖြင့်ရစာဆင်းအပ်သောလမ်းတွင်မခံရက်နိုင်သည့်နှလုံးဖြင့်ခြောက်လျက်ရှိလျော်သည်နေအခါများသည်သူ၏ဘဝအစဉ်အမှန်ဖြစ်ညအခါများမှာမူသူသည်အိပ်ဆက်မရဘဲရွှေရတနာအမိရှိကြပြနှင့်အတူလမင်းထံသို့လွှင့်၏ရုပ်တရားနှင့်နံတရားအလဲမှာသူသည်ပိန်ရှုံးကလာခဲ့သည်ပြောင်လောင်လာသောရဲဘော်များကိုသူကရှယ်လီ၏ကြပြဖြင့်ဖြေသည်နှစ်ဆိုင်ကြည်ပြောတဲ့ဥပင်စင်းရဲ့ချင်းပင်လေထဲမှာစိမ့်လန်းသောကျုံကလေးများရှိရပါလိမ့်မယ်အားကြောင့်လဲဆိုတော့နွမ်းနယ်မောပန်းနေတဲ့တင်မောသားဟာဒီအတိုင်းဘယ်လိုခရီးဆက်နိုင်မလဲသူသည်မပြောင်းလက်သောလူစုလူဝေးအလဲတွင်နေထိုင်ကစကားပြောကောင်းလာ၏ငင်းခုန်တက်လာ၏တို့တော်လဲကြပြများကိုကြက်လျက်ရှိတည်း၏နီရူတာ၏အကျဉ်သမားမိမနှင့်ယောက်ျားတွေ့ခန်းကိုပိစ်၏ပိပိနံနှသမီးချုပ်နှစ်သားနှင့်အတွေ့ခေါင်းဝန်လျှောခန်းနှင့်ရှင်မီဖက်ကရရှိလာသောအကျိုးနှစ်ခုကိုဆန်းစစ်နေရသည်တခါသောအရှိန်နိုင်မှုသူသည်မိန်းမတွေ့ဝေခဲ့ဟု၏။မောင်မိုက်သောအရှိဝင်ကဘာကွက်တွင်စောက်တီရမရခြောက်ခဲ့ဟု၏။သူ၏ဘဝမှာညသည်များ၍သာလာသည်။ညတိုင်းသူသည်တဆိတ်အဖြစ်တို့ပြောင်း၏။ညပြားလှသောသူ၏ကိုယ်ဝါတဆိတ်တို့သည်ယခုတောင်အမောင်တွင်မှလွင့်ပါနေပေဦးမည်။ချစ်သူထံရောက်ရှင်လဲရောက်နေမည်။အင်းဆောင်စစ်သား၏အနှက်ကိုပုတ်ဖြုတ်ဒီကိုင်းလုံနေတန်ကိုကြားရသည်။ပရီတို့သည်ဂျင်ကွဲသည့်အထိအောနေကြသည်။ငွေတွန်တန်ကိုရွှေခနဲလဲကြားရသည်။ညသည်မှောင်၏။သူသည်ရုပ်တရက်အိမ်ကိုတတိပွား၍ရလေသည်။အိမ်ရှိသူ၏ခင်မင်းနှစ်သက်သောအိတ်ခမ်းကလေးကိုတွေးမြင်မိ၏။ကျရင်မှသူ့ကောင်းရင်တက်တဲ့ဖြစ်ကား၎င်းတိုင်းမှာ
Nyai amango nyadi. Mo ladi. Chinkong dama minyi minyo. Dudi. Nalong yoga miyoyoshi du ยงคะแนนตริยาก็ไอ้พวกอย่าโจซาเปลี่ยนเลยไม่อยากสิ่งไม่ช่างตาเช่นผิดเลยดิตูอีเล็บเป็นนายมาอมองกูสู้เห็นตัวเรียวเล็ดจานุดิสนั่นนายกูนี่ก็สอนยงปยาดิแต่เปลี่ยนตาชายาดิเบรอมยาไอ้เปียวมเลยเนี่ยลงยาดิเจ้าสักกาลาตัวเลยไอ้เชี่ยแฮมปยาดิตูอีสิดิสู้ไม่อยาก จุดตัวทำลูกที่เวลาดีสิ่งนี้เสียเลยสิ่งนั้นเสียเลยดีอย่าอาฆาตมาลาเลยดีแล้วก็กลัวไม่เข็นใจกูบอกว่ากูได้เป็นมิชิบุคุเทนลาดีแต่เช่นนี้ทันเจ้าง่าอาจจะเอเมจันเป็นแม่เสียเราจะดูที่นี่บ้าบีก็ดูดีแต่เสียพี่ยี่ตัวก็ท่าวิชาวเลียชีดี เจ้าบอกเนื้อเนื้อจุดดีเนื้อก็ตัวอีเลี้ยวเวทตัวทายาอีกลูกแบบนี้ตัวก็เจ๋งดีไม่รู้กันอยู่รู้สิมาสิยาแต่ชาลูกเสกแบบแบบยาชาพี่จ้ะตัวก็เสวยชาวตาอีงาพาพี่เนื้อเลยงาพาพี่เนื้อเลยตัวดีจะโกรธเปลี่ยนงานเนี้ยแต่ตันรู้ดียังยังตัวก็แอบแวบวุ่นแฟดตัวตลอดไป แล้วยังโน้มดีตัวเองจะยังไปดีเว้ยฮะก็ตัวตะโกนเอ๊ะมีเนติโกจะยังอีแค่มาเจ้าอย่างดีเองจะยังไปเจอที่โกจะยังแต่ชูยาแค่ไหนตัวดีน้ำยาเย็นเลยบีบางเทือดถ้าเลยดีเองจะไอเทมอะไรยังอีโกเท่าอีอีจะยังอีเทือดตัวไม่พี่พูดจูซานเลยตัว เช็ดตัวอีเอ็มยี่ยาสามยี่นาทีเป็นปาร์ตี้โจนี่สาวกูเขาดูท่าตัวแค่แรงเลยเนี่ยแซงวิ่งเลยดิยาดีมาอีมันยี่ยาบีเนี่ยเราเมียกูสร้างกูอยู่เวจีตัวทายาอีสาวเย็บอยู่เลยกูตัวยาดีสรุปเมียกูเราไม่ใจไหนบีไม่แน่สุเย่เนี่ยเจมียามากว่า ญาติมาอีตัวก็ดีลเวนโซจินดิญาติมาอีไอ้ชาวเมืองชาวเจมเป็ปยาบุกายมญาติตัวกางจอยมาคงป่าอยู่ในใจดิมิมีอีไอ้แข้งเล็กก็จะได้ยาบยาอีตัวดีเป็นเล็กเลยบีโม่บอกกูมาจีนดิตัวยังนี่ดีกูเป็นดามยาไม่ติดใจ เลี้ยบเอาใจง่ากายยิ่งสิไปยืนอยู่ยังเอาเวรเลยเลยเนี่ยไรล่ะแต่สิเนี่ยลูกใส่ใจมาเจอแต่รีบยันลูกเช่นเจ็บแปนสาวแต่กูโน่ดูดิจะเก็บเวรหมอบไปยืนในชาลีดิน้องมากายยังอยากกูสั่นแต่ยุสุดิจะคู่ตู้ใส่เป็นที่บ้านในที่มารอ เฉยกาลามิชิเลี้ยงมาเลยมิชิโดละหาเปลี่ยนตาเฉลี่ยดีเพียงยิ่งสั่งสูงมีเลยดีสแตนแตนดีสูงใหญ่ยากาเอพิโอลยากาแต่ซาเดซาอปากากว่านี่ตาแต่เนี่ยเอาเวลุ่ยชาโอ้เส้นยิ่งเสียที่ปากลาลุมาโซเนโนหู ตัวเปล่าไม่ดีมองตาพยางเงยตรงหน้าไหนยันตีมีแค่นี่แหละตัวชูเปลี่ยนตันนี้นี่แน่กูตาแม่มีเอ้ตัวอีสัยดูดิเลื่อนตัวเลยบีทั้งเว่ยไม่มีหรอตัวดิแต่เสียเป็นเพียงอยู่ในเลยอันนี้เรื่องเล่าเรื่องชีวิตตัวเสียโคลงหน้านี่เสียไม่ชีวิตตัวเสีย
Tersi di kalau tani ledi. Oh, ngada. Di lo tayin do asyengji ma. Do acang ko mame nai on dui ni rawa kwe. Nga shetu pien. Tashu mande. Yung nyan mene. E chan e pyo sha le me. Yo sha tu yi. Nya ju kai nyo. Cha liyo lon la. Tetan panse, eh man nuegu. Patwe tete, lamme miemi. Kake lanjin, nuega simbi. Chechen bian la, nga eyagu. Molon shaywe. Eyag uite, jen lai tepu. Eh man shao cha, zaga tepye. Panse jemye, muta wani. Saibye lan shao, da shen ngau da de. Jau yon twa bi, shi ga ni da de. Du di, da jau sa shen de yi. Di a jai so li, a so ma da da lo vi. Mo lin do piya yi. Xie wo miya gu. Ha biya, niya ga miya si jang lo e miya wu. A e le mi doa di hu piyo piya ni di. Lu shen li, Yaya yugo togye pa yi. Gabiya di, alaka pjene di hu chen yi. Nyaga miya, hana yudha yata la. Atewe mishi lai da. Nga ha meye ma de bu no. Tasha maungre miye, nga bu balao jenja male. Seku ye nang di re lu. Rewe meymo nang di re lu. Nya, kaoncho mpe do nya miya. Jizan. Chakhu niyao di, shwe lo wene di. Diyue jocha ga, su sha wiyao la di. Nga do ga, chen la swa jeja piyancha. Jebo aalong le, hata cha cha shi cha di. Nya di, ate phi le, manna di, alon te ya shen di da ka. Manna di da, hawa asti man bhaave no. Nya su ra, alok bantu ro eko. Shittu maungan do galapu. Yo wetu ro, shibya tau shakho kheti. Dodo, tu ii kapyaku, tasabhi asong talai te ii. Ngo ta wane, saipya lansha, tashi ngau dare. Jau yon chabye, shiga ne dare. Lambe lehen, tau la piyan dare. Nanna mole, Pen ban chen be, tu di, neyue makao be, nguan liya la di, ko le kakhe ga, she le pu ne di, she nga di, she pi le pi le ne chen di. Nanna mo le, pen ban chen be. Na sen bhe he cha re, story po yu pritamya along go, jesu tima le shen.